Hi အားလုံးပဲမင်္ဂလာပါခင်ဗျာ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဆက်လက်ပြီးတော့တင်ပြပေးချင်တဲ့သတင်းကတော့ဗောနော်ရဲဘော်ရှန်လီပြောထားတဲ့မိဘပြည်သူတွေရဲ့ငွေတွေဘဏ်ထဲမှာထည့်ထားတဲ့ငွေတွေကိုအမြန်ဆုံးထုတ်ကြပါဆိုပြီးမှဗောနော်ငွေဆက်ကူတွေအကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့ရှေ့မှာဗောနော်စကားစာအစိုးရက Facebook အစားထိုးထုတ်ထားတဲ့ My Space ဆိုတဲ့ application ကိုဗောနော်ကိုယ့်ရဲ့ဖုန်းထဲမှာထည့်ကြဖို့နိုးစော်ထားတဲ့ကိုစီးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ My Space ဆိုတဲ့ application ကိုဖုန်းထဲမှာထည့်လိုက်တယ်ဆိုရင်ကိုယ့်ရဲ့ data အချက်အလက်တွေပါသွားမယ်ဆိုတဲ့အကြောင်းကိုတေချာလေးရှင်းပြပေးထားတယ်ကိုစီးရဲ့ဗီဒီယိုလေးကိုတစ်ချက်လောက်တောင်းပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကဲကျွန်တော်တို့ဒီလိုတတိပေးရပေါ့အဲ့ဒါဘာလဲဆိုတော့အခုစစ်ကောင်စီကနော် Facebook တွေရအောင်ပိတ်ပြီးတော့ VPN လေးနော်ရအောင်ဖိတ်ပြီးတော့ကျွန်တော်တို့ Facebook တုံးလို့သူတို့ခွေးဖြစ်နေတာဆိုပြီးတော့နော် Facebook ကိုရအောင်ဖိတ်အဲ့ဒီအချိန်မှာသူတို့ထုတ်ထားတဲ့ My Spat လာ My Spat ဘာပဲ My Spat ခင်ဗျားလူချင်းတော့ကျွန်တော်လူချင်းတော့မတီးဘူးလေဗျာဘာ My Speak My Speak Oh My Speak ကျွန်တော်ကျွန်တော် My Spat ခင်ဗျားညမှာ My Spat ရတယ်ကြောက်မကြောက်ဘူးအောင်ဗျာအဲ့ My Speak လာအဲ့ဗျာအဲ့ Speak ဆိုလို့ Speak လိုက်ဗျာအေးဗျာအဲ့ဒီ Speak ကိုတချို့တလေကပြောတယ်ဗျာ Speak ကိုတွားဆွဲပြီးတော့ Oh Install လုပ်ပြီးတော့ Oh Install Install ရောင်းလို့တော့တွားမကလီကြနဲ့နော်အဲ့ဒီ Speak ကအနေရရှိတယ်ဘာဖြစ်လို့လဲခင်ဗျားတို့အဲ့ဒီ Speak ကိုတွားပြီး Install လုပ်လိုက်တာနဲ့ခင်ဗျားတို့ပုံနဲ့မှာရှိတဲ့အချက်အလက်တွေကင်မရာ location ကစပြီးတော့ data တွေအားလုံးအကုန်လုံးကိုခင်ဗျားတို့စစ်ခွေးကိုသွားပေးလိုက်တာ ਨੇ အတူတူဖြစ်သွားမှာပါဒါကြောင့်မို့လို့ report ထုတာကလွဲလို့ဘာမှမလုပ်ဘူးမလုပ်ကြပါနဲ့အချင်းချင်းလည်းဓတိပေးကြပါအရန်အရေးကြီးလို့ပါနေပြကြတယ်ကြိုးတက်လာတယ်အန်နေရှိတဲ့ speed ကြီးပါနော်အရန်အန်နေရှိတဲ့ software ဖြစ်တဲ့အတွက်ဒါတွေကိုမသုံးသင့်ဘူးလို့ကျွန်တော်ထင်ပါတယ်တကယ်လို့ကျွန်တော်တို့နိုင်ငံအတွင်းမှာ Facebook တုံးလို့မရဘူးဆိုရင် VPN တွေစိုက်တဲ့ VPN နဲ့ကြော်ပြီးတုံးလို့တုံးကြည့်ပါ။ဘာလို့လဲနီးပညာနဲ့ပတ်သက်လို့ share link လုပ်ထားတဲ့ဟိုဟာတွေလည်းအများကြီးရှိနိုင်ရှိပါတယ်။ဒါက online အင်အားစုတွေဘက်ကနေသူတို့ဘလောက်ပဲ VPN ကိုပိတ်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  online အင်အားစုဘက်ကနေကျွန်တော်တို့ဘယ်လိုတုံးလို့ရတယ်ဆိုတဲ့နီးလန်းတွေကိုရှာဖွေပေးသွားမှာပဲ။ဒါကြောင့်မလို့ online အင်အားစုတွေဘက်ကနေမဟုတ်ဘဲနဲ့သူတို့လုပ်ထားတဲ့နော် software တွေဘယ် software ကိုဖြစ်ဖြစ်ကြွားပြီးတော့ဟုတ်တယ်ဆောင်းလို့ပါနဲ့ကိုဖုန်းထဲကိုကူးမထည့်ပါနဲ့ကူးထည့်လိုက်တာနဲ့ကိုဖုန်းထဲကအချက်အလက် data တွေကစစ်ခွေးကိုအတိအကျကြွားပေးလိုက်တာဖြစ်သွားပါဥပမာကိုဖုန်းထဲက data အချက်အလက်တွေသူတို့ကစောင့်ကြည့်နေဦးမယ်ပေါ့နော်ဟုတ်ပါတယ်အဲ့တရုတ်ကုမ္ပဏီကကိုယ်တိုင်ကလာလုပ်တဲ့ software ဖြစ်တဲ့တရုတ်ကုမ္ပဏီဒီတရုတ်နိုင်ငံတနိုင်ငံလုံးမှာ Facebook တုံးခွင့်ပိတ်ထားတဲ့နိုင်ငံဖြစ်ပါတယ်သူကအဲ့ဒီ software အတိုင်းကျွန်တော်တို့မြန်မာနိုင်ငံမှာလာပြီးတော့လောက်တာဆိုတော့စဉ်းစားကြည့်ပါနော်ဒါကအာနာရှင်စနစ်ဆိုးကြဖြစ်ပေါ်လာတဲ့အရာတွေအများကြီးပါမြောက်ကိုရီးယားဆက်တွင်းတာပေါ့ကျွန်တော်အမှန်ပဲအမှန်ပဲရှင်ပြောရင်ပြည်သူအလုံးကိုနားမျက်စီရောပိတ်လိုက်မယ်ပိတ်လိုက်ပြီးတော့တို့အပေါ်ကကြိမ်မိုးပြီးတော့ခိုင်းမယ်အဲ့ဒီအတိုင်းအဲ့တိုင်းတော့စင်ရင်နွမ်းပေါ့အောင်တိုင်းပြည်လုံးချွတ်ချုံကြအောင်လုပ်လိုက်မယ်အဲ့တော့လူရီးယားစင်ရဲတဲ့အတွက်စောင်းနေမှာပဲလုံးပန်းနေလိမ့်မယ်တို့ဘာလို့လို့ပြန်မကလန်နိုင်ဘူးတို့စန့်မချင်နိုင်ဘူးဒါပဲနားမျက်စိတွေနားတွေပိတ်လိုက်တဲ့အတွက်အကြမ်းမြင်ဘူးဒုက္ခတွေမရှိတော့ရင်ခုနကပြောတို့ဝါဒဖြန့်နေတဲ့တည်င်းတော်မှာတည်င်းမှန်လို့ဩနေတဲ့အခုစစ်တပ်ထောက်ခံတဲ့ဖို့ဖွေးတွေလို့ပေါ့ဗျာအဲ့ဒီဘဝကိုရောက်ကုန်ပြီဒါကြောင့်မလို့တော့ကျွန်တော်တို့ကတချို့တွေကပြောတယ်ဒီ application ကိုတွားပြီးတော့ဟာတပုံစံမျိုးပေါ့ဟာ install လုပ်ပြီးတို့အထဲမှာတွားပြီးတော့ pocket ရိုက်တွားဆဲမှာလို့တွားပြောမှာလို့လုံးဝလုံးဝမလုပ်ပါဘူးဗျာမလုပ်ပါဘူးတကယ်နော်အတေပြနော်ကြားလာနေပြောပါနော်ကျွန်တော်ဒီ area ကိုဘာလို့ပြောရလဲဆိုအချက်အလက်တွေအားလုံးတို့ပြေးလိုက်တာနဲ့အတူတူပဲဖြစ်သွားလိမ့်မယ်နော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ဒါလေးတွေကိုရှောင်ရှားပေးပါလို့ကျွန်တော်ဒီနေ့နေပြီးတော့အလွန်ညွန်တောင်းပါမယ်ခင်ဗျာဟုတ်ကဲ့ပါကဲဒီကဲဒါကတော့ဒီစကားစထုတ်ထားတဲ့ My Space ဆိုတဲ့ application အကြောင်းပြောထားတဲ့ကိုစီရဲ့ video အတော်လေးဖြစ်ပါတယ်เนาะအရှိကိုလည်းကနေကြကျွန်တော်ကအရှိတင်ပေးပါမယ်เนาะကို wc.cc လေးကိုဟုတ်ကဲ့အဲ့ဒီရဲ့ My Space application ကပါเนาะဒီမနက်ပိုင်းမှာတော့ကျွန်တော်တော့ Facebook မှာတွေ့လိုက်တယ်ပေါ့เนาะဒီကျသွားပြီပေါ့เนาะဒီ Play Store မှာမရှိတော့ဘူးလို့ပြောတယ်ပေါ့เนาะဒါပေမဲ့ထပ်ပြီးတွေ့ခဲ့တယ်ဆိုရင်လည်းပေါ့เนาะ install မလုပ်ဖို့ဒီကနေ set ပြောရင်းနဲ့နောက်ထပ် video တစ်ပုဒ်ကျွန်တော်တိုင်းပြန် reaction လုပ်ကြအောင်เนาะအဲ့ဒါကတော့ရဲဘော်ရှန်လေးရဲ့ video ဖြစ်ပါတယ်เนาะရဲဘော်ရှန်လေး video ထဲမှာဘာတွေပြောထားလဲဆိုတော့ကျွန်တော်အစဆုံး reaction လုပ်ကြည့်လိုက်အောင်เนาะမနက်ငယ်အတွင်းထဲမှာရှိတယ်ဗန်ထဲမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေရဲ့ပတ်စံတွေစုံစုံမှုတွေဖြစ်မှာကျွန်တော်ရန်စိုးရင်ပါအဲကြောင့်ဗန်တီတီမှာရှိတဲ့ပတ်စံတွေကိုကျွန်တော်တို့ထုတ်ယူဖို့အတွက်ကျွန်တော်အရေးပေါ် 2-3 ပေးလိုပါတယ်ဟုတ်ကဲ့ပါထုတ်ယူတဲ့နေရာမှာအခုလက်ရှိမှာလည်းပဲငွေချေကအကန့်အသတ်ပမာဏတစ်ခုနဲ့ပဲထုတ်ယူနေရတယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ထုတ်ယူမှုဆိုတာကလည်းကျွန်တော်တို့အခြားသောနည်းလမ်းတွေရှိပါတယ်ဆိုတော့ခြားသော payment မျိုးမျိုးပေါ့ဗျာဥပမာ KP တော်လကောက်ဥပမာ Wave တော်လကောက်အခြားသော pay တွေနဲ့ပြီးတော့ bank to bank chain နဲ့ကျွန်တော်ဝေးစနစ်တွေကိုအသုံးပြုဖို့အတွက်ကျွန်တော်ပြပြပေးခြင်းနေဗျာ
ောက်ထပ်ဒင်းတပုတ်မှာတော့မင်းအောင်လှိုင်တဲ့တူရင်အကုန်လုံးကိုကျွန်တော်တို့ပြည်သူတွေကရောချိတ်ကဲပြောနော်မင်းအောင်လှိုင်ပေါ်ထားရှိထားတဲ့မြစ်တာတွေပြအဲဒီအကြောင်းကိုကျွန်တော်တင်ပြပေးသွားမှာမယ်နောက်ဆုံးမှာတော့ကျွန်တော်တို့အေးတတော်ရခိုင်တွင်းထဲမှာရှိတဲ့ငပလီထီတော်မှာရောက်ရှိနေပြီးတိုက်ပွဲတွေပြင်းထန်နေပြီဆိုတဲ့ဗဟင်းကိုကျွန်တော်တိုက်ဆက်ပေးသွားမှာမယ်ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုဆုံးထိတိုက်ပါချစ်ရှုဖို့ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဖိတ်ခေါ်လိုက်ပါဟုတ်ကဲ့ပါပရမဦးဆုံးအနေနဲ့ဗန်ထဲမှာရှိတဲ့ပစံတွေကိုနီမျိုးစုံနဲ့ပုံယူဖို့အတွက်ရေးကြည့်ပါလေ။ဒါကကျွန်တော်ပြောတာတော့နောက်ကျနေပြီလို့ကျွန်တော်ပြောချင်တယ်။ဒါပေမဲ့ဗန်ကိစ္စတွေကိုပြောတဲ့နေရာမှာကျွန်တော်တို့အနေနဲ့ရန်ကိုသိချပါလေ။ဆိုတော့အချို့အရာတွေကကျွန်တော်တို့ထုတ်ပေါ်ပြောဆိုဖို့ကျွန်တော်တို့အကန့်တွေအများကြီးရှိပါလေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ထပ်ပို့ပြီးတော့နိုင်ငံရေးကျွမ်းကျင်သူတွေစီးပွားရေးကျွမ်းကျင်သူတွေရှိနေလို့ပါ။ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်ရဲ့မိဘပြည်သူတွေဆုံးရှုံးမှုတွေကဒါတခုပြီးတခုဆိုးရနေတာတွေလည်းရှိနေပါလေ။လက်ရှိကုန်စည်နှုံနေကြတဲ့မှာပြီးတော့လက်ရှိကျွန်တော်တို့ငွေကြေးဖောင်းပွမှုတွေကျွန်တော်တို့လက်ရှိကျွေစည်းဒေါ်လာဈေးတွေဒီအတိုင်းတာကြားထဲမှာကျွန်တော်တို့ရဲ့ဘန်စနစ်တွေကပြိုပြတ်တော့မဲ့ပုံစံကိုကျွန်တော်တို့မြင်တွေ့နေရပါတယ်ဒါတွေကလည်းနိုင်ငံတကာသုံးသက်သူတွေရဲ့ကိုးကားပြီးတော့ကျွန်တော်ကဒီကနေ့တိဆက်ချင်းဖြစ်တယ်ဗျာဒါတွေကိုကျွန်တော်အသေးစိတ်ပြောပြပေးသွားပါမယ်ရေးကြည့်တဲ့ကျွန်တော်တို့ဘန်စင်းတွေပေါ့ဗျာဘန်နမေတွေမှာဆိုရင်တော့ကမ်ဘောဇာဘန်ဒိုမာဘန် EAR ဘန် CB ဘန်နဲ့ A ဘန်တို့ပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီဘန်တွေမှာကျွန်တော်တို့ပြည်သူတွေကအများစုပေါ့နော်ဒါပုပ်ပြီးကလုပ်ငန်းတော်တော့တော့စီဝါရေးတုံ့ပြန်ခြင်းသူတွေတော့ကျွန်တော်လုပ်နေကြတာတွေ့ရပါတယ်အများစုကတော့ကမ်ဘောဇာဘန်ကျွန်တော်တို့ပြီးတော့အီဘန်တွေနောက်ပိုင်းတွေမှာသုံးလာကြတယ်ဆိုတော့ဒီဘန်ထဲမှာရှိတဲ့ပတ်စံတွေကဘယ်လောက်ထိလုံခြုံစိတ်ချရတယ်ပြီးတော့ဘိုးဘန်ဆိုးရအနေနဲ့ဘလူးကောက်ွယ်ပေးနိုင်တဲ့ဒါဘလူးပဲသူတို့တွေကနှုတ်ကနေပြီးတော့ပြောဆိုနေပါသေးလက်ရှိအချိန်မှာတော့ကျွန်တော်အမှတ်ကံချက်မရှိတော့ပါဘူးအခုကျွန်တော်ကဘာနဲ့သက်သေပြချင်တာလဲဆိုရင်အခုလက်ရှိကျွန်တော်တို့ဘောလာတွေဝယ်လို့မရတာတွေပြီးတော့မြန်မာငွေဈေးနဲ့ဒေါ်လာဈေးတွေရန်ကွာဟနေတာတွေပြီးတော့ထိုင်းဘတ်ငွေနဲ့မြန်မာငွေကြီးပြီးတော့ခြားသောနိုင်ငံတကာမှာရှိတဲ့ငွေတွေအမျိုးမျိုးနဲ့ကျွန်တော်တို့မြန်မာငွေကတော်တော်လေးကိုကွာဟသွားပါပြီနောက်တစ်ခုကကျွန်တော်ရဲ့ရွှေဆိုတော့ဒီရွှေကလည်းပဲလက်ရှိအချိန်မှာဘယ်လိုပြောမလဲဗျာဈေးတော့ဖွင့်လို့မရတဲ့အချိန်တွေတစ်ခုကိုရောက်ရှိနေတာပါဆိုတော့ခြားသောယင်းနှုတ်နယ်မှုမြန်မာနိုင်ငံတွင်းထဲမှာရှိတဲ့ယင်းနှုတ်နယ်မှုကဘာတစ်ခုမှပိုင်မှာမရှိတော့ဘာကိုကဘာကြီးကတည်တယ်ဘာမှကနေပြီးတော့စီဝိုင်းရင်းရှင်နေလို့နေမှုတွေဒါရောက်နေတဲ့စီဝိုင်းလုပ်ငန်းရှင်တွေလည်းသိဆိုတော့ရိုင်းနဲ့ပတ်သက်ပြီးတော့ level လက်ရှိပြည်ထဲမှာရှိနေတဲ့စီဝိုင်းရင်းရှင်နေလို့နေမှုတူဦးချင်းစီတိုင်းအပွဲချင်းစီတိုင်းကလည်းသွားနေပြီဆိုတော့ကျွန်တော်ရဲ့မိဘတွေသိဖို့တို့ပါတယ်အချို့သိလည်းသိပါဆိုတော့ဒီ area ရဲ့ရင်းမြစ်ကဘာတွေလဲလက်ရှိတော်လန်ရင်းနဲ့လက်ရှိဒီနိုင်ငံကိုအနာသိမ်းထားတဲ့မာလာတိုက်ရဲ့ညံပြင်းမှုပြီးတော့လက်ရှိမာလာတိုက်ရဲ့အခြေအနေမကောင်းတော့ဘူးဆိုရင်အခြေအနေမကောင်းတော့ဘူးဆိုရင်ဆိုတာထက်ကိုအခုကတန်ကိုကမြင့်နေတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူအလုံးကဒိုးဝါကိုဆုံးဖြတ်ပြီးသွားပြီ။ပြီးတော့ကျွန်တော်တို့ပြည်သူအလုံးကလည်းထာကိုတိသွားပြီ။ဒီကတိသွားတာကတိုင်းရင်းသားညီကိုမောင်မတွေတိုင်းရင်းသားမိသားစုတွေကထာကိုတိခဲ့ကြတယ်။ဆိုတော့ဒီအခြေအနေဒီခင်းချင်းဒီအခွင့်အရေးကိုသူတို့ကလုံးဝကိုလက်လွတ်ခံမှာမဟုတ်တော့ဘူး။ဒီအခွင့်အရေးကိုသူတို့ကလက်ဆုပ်ကန်ပြီးတော့ဖြစ်တဲ့နီလန်းနဲ့ဒီမာလာတိုက်ကိုတိုက်ထုတ်သွားမှာ။ပြီးတော့ဖြစ်တဲ့နီလန်းနဲ့သူတို့နိုင်ငံရဲ့သူတို့ပေါ့နော်သူတို့ပြည်နယ်ရဲ့ဖက်ထရီကိုတို့ပူပေါင်းပြီးတော့တိောက်သွားမှာဒါကဆုံးဖြတ်ချက်ကပြတ်သားသွားပြီကဲနော်အဲဒီဆုံးဖြတ်ချက်ပြတ်သားပြီးတဲ့နောက်ပိုင်းနေမှာဒါပေါ့အဆင်ပြေမှုလေးတွေအနေငယ်အဖို့တက်တွေကတော့ရှိပါတယ်ဒါတွေကိုလည်းလက်ရှိအချိန်မှာအဆင်ပြေတစ်ချက်သူတို့ကြော်ဖြတ်နေကြပါတယ်ဆိုတော့ဘန်ကိစ္စကိုပြန်သွားကြည့်အောင်ဟုတ်ပြီကျွန်တော်တို့မြန်မာငွေဈေးလက်ရှိဖောက်ပွားနေတဲ့အခြေအနေပြီးတော့ဘန်ထဲမှာရှိတဲ့ပတ်စံအမှကန်ချက်မရှိတော့ဘူးဆိုတာကကျွန်တော်တို့အခုလက်ရှိဖြစ်နေတဲ့ပေါ့ဗျာနိုင်ငံတကာမှာဒါပေါ့နော်ဒီအခြားသောချင်းညှို့နေမှုတွေကိုမြန်မာပြည်ထဲမှာရှိတဲ့သူတွေကသွားပြီးတော့ဝယ်ယူနေတာတွေရှိတယ်ပြီးတော့အချို့လုပ်ငန်းတွေမှာသွားပြီးတော့ share ဝင်နေတာရှိတယ်ဆိုတော့မြန်မာနိုင်ငံတွင်းထဲမှာတော့ငွေဖြူဖြစ်မလားငွေမဲဖြစ်မလားဒါဒိုးလီပေါ့ဆိုတော့နိုင်ငံခြားမှာသွားပြီးတော့ကျွန်တော်တို့ကဒါပေါ့နော်ဘန်လုပ်ငန်းတွေမှာကျွန်တော်တို့ကဘန်စင်းဖွင့်ဖို့တော်လကောင်းပြီးတော့အခြားသောစီးပွားရေးတွေမှာဝယ်ရပတ်သက်ဖို့တော်လကောင်းကျွန်တော်တို့မြန်မာငွေကြေးကသုံးစားမရပါဘူးဆိုတော့ကကျွန်တော်သုံးစားလို့မရတယ်အမခံလို့ရတယ်အဓိကနံပါတ်1 American Dollar ကိုဝယ်ယူလာကြတယ်စုဆောင်လာကြဆိုတော့ American Dollar ကတာတင်ကျွန်တော်တို့ငွေဈေးကိုအထိမ့်နိုင်လို့ဖြစ်တဲ့ပြီးတော့တိကျခိုင်မာမှုရှိတဲ့ဆိုတော့ဒီဒေါ်လာကိုဖြစ်ဖြစ်တဲ့နီးတွေနဲ့မျိုးစုံစုဆောင်ဝယ်ယူနေကြတယ်။ဆိုတော့ဒီဒေါ်လာကိုဝယ်ယူနေကြတာကလည်းဘယ်သူတွေလဲ။ပြီးတော့ခြားသောနိုင်ငံတွေကိုယင်းနှောက်နှံဖို့အတွက်နီးမျိုးစုံနဲ့ဝင်ရောက်ကြိုးပမ်းနေကြတာကဘယ်သူတွေလဲ။အကြံဖက်ခေါင်းဆောင်မင်းအောင်ဖလိုင်းဖြစ်နေအဲ့ဒီအချက်တုံးချက်ရှိတယ်။အဲ့ဒီတားဆုံးဆောင်မင်းအောင်ဖလိုင်းတပွဲနဲ့ပေါင်းပါသူ့ရဲ့မိသားစုတွေဖြစ်ပါဟုတ်ပါဒါကအမှန်တရားပါဆိုတော့လက်ရှိအချိန်မှာမြန်မာပြည်တွင်းမှာရှိတဲ့ဒေါ်လာတွေကတကယ့်ကိုဖြတ်နေတဲ့ပုံစံမျိုးပြီးတော့ရွှေဈေးတွေလည်းဘလို့မရဘူးဗျထိန်းထုတ်လို့မရတဲ့အခြေအနေမှာဒါရွှေပိုင်ရှင်လုပ်တဲ့ရွှေဆိုင်ပိုင်ရှင်တွေပြီးတော့ကျွန်တော်တို့အခြားသောရောင်းဝယ်လုပ်ငန်းလုပ်တဲ့လူတွေကိုလိုက်ဖမ်းနေတယ်ဆိုတာကတော့ဘာကိုတိတ်ပဲမရှိတကယ်တော့တိတ်ပဲမရှိဘူးဆိုတော့ဒီလိုမျိုးအခြေအနေကိုဒီလိုမျိုးပြောင်းလုပ်ခဲ့တာကလည်းပဲလက်ရှိအနာသိမ့်ထားတဲ့မာလာတစ်တိုက်ပါ
ဆိုတော့သူတို့ကသူတို့ရဲ့မျက်ချင်းကိုသူတို့မမြင်ဘူးဆိုတဲ့စကားအတိုင်းပဲဖြစ်နေတယ်။လက်ရှိအချိန်နဲ့မှလည်းပဲသူတို့ကဟိုလူကိုဖမ်းပြမယ်ဒီလူကိုဖမ်းပြမယ်ဟိုလူနဲ့လူစားလဲမယ်ဒီလူနဲ့လူစားလဲမယ်ဆိုတာနဲ့ကိုပြည်သူကိုလိမ့်နေတာ။ဒါပေမဲ့ဒီခေတ်မှာတော့ကျွန်တော်တို့ပြည်သူကိုလိမ့်လို့မရတော့ကျွန်တော်တို့ပြည်သူကသူ့လောက်မမြင်ဘူး။ပြီးတော့ကျွန်တော်တို့ပြည်သူကသူ့ထက်ပို့ပြီးတော့ပညာတတ်တယ်ဗျ။မင်းအွန်လိုင်းကဘလောက်ပညာတတ်လို့ဆိုတော့မင်းအွန်လိုင်းဘက်ကိုကျွန်တော်ချက်နည်းနည်းပြန်ကြည့်အောင်ဟုတ်ပြီမင်းအွန်လိုင်းကဘွဲ့တော့မှရခဲ့တယ်ပြီးတော့မင်းအောင်လှန်ရဲပေါ့နော်ထက်ဆင့်ထက်ဆင့်ရခဲ့တဲ့ဘွဲ့တွေနိုင်ငံတကာကအတိမပြုတ်ထားတဲ့ဘွဲ့တွေပါရှိသူကသူပေးထားတဲ့ဘွဲ့တွေပဲရှိတာဗျဆိုတော့ဥပဒေကြောင်းလေးတက်တယ်တစ်နှစ်ပဲတက်ပြီးတော့ဟာလား DSC ကိုမှသွားပြီးတော့ဘိုးတင်လောင်းသွားတက်ခဲ့တယ်ဒီလိုပဲကျွန်တော်ပြောပါပြီးတော့တကယ့်စစ်ပွဲမြေပြင်မှာတကယ့်ကိုစစ်ဦးစီးချုပ်အနေနဲ့ပြောချင်တာကဗျတကယ့်ကိုတိုက်ပွဲတစ်ခုအနေနဲ့ရိုးရိုးချွန်ချွန်ရဲဘော်ရဲဘက်တွေရဲ့အရှိမတကယ့်ကိုရှင်ကောက်ခေါင်းမော့ပြီးတော့တိုက်ပွဲဝင်ခဲ့တဲ့တွေ့ကြုံတစ်ခုမှလည်းမရှိတဲ့ဂျပူကနိုင်ငံကိုအာဏာသိမ်းထားတာကိုကျွန်တော်ပြည်ကဲနော်တိကျပါပညာမဲ့ဥစ္စာမဲ့တိညာမဲ့တဲ့လူတွေကဒီနိုင်ငံကိုလက်နက်အားကိုးနဲ့ဒီနိုင်ငံကိုလက်နက်နဲ့ချိန်ချောက်ပြီးတော့ကျွန်တော်တို့ပြည်သူတွေရဲ့အာဏာအခွင့်အရေးတွေကိုသူတို့တွေသိမ်းခဲ့တယ်သိမ်းခဲ့တယ်ဆိုတော့ဘလို့ပဲဖြစ်နေပါစေကျွန်တော်တို့ပြည်သူကသူတို့ကပို့လို့ပညာတက်တာအမှန်တရားပါအမှန်တရားကိုကျွန်တော်ပြောနေတာသူတို့တက်တယ်ဘာတက်လဲလိန်နဲ့လိန်နည်းတစ်ခုပဲသူတို့တက်တာဆိုတော့ဒီလိုမျိုးလိန်နည်းမျိုးစုံကိုလည်းပဲအခုအချိန်မှာဟောဟိုဘက်ကိုဖမ်းပြလိုက်ဒီဘက်ကိုဖမ်းပြလိုက်အရွှေဆိုင်ပိုင်ချင်းတွေကိုဖမ်းပြမယ်ပြီးရောင်းဘန်းနဲ့ပတ်သက်ပြီးတော့အခြားကိစ္စတွေကိုလည်းသူတို့တွေထုတ်ထွေးအောင်လုပ်မယ်ဆိုတော့တော်လန်ရေးမှာကျွန်တော်တို့ပြောပြီးသားဒီဆိုင်မတ်မှာကျွန်တော်တို့လုပ်မယ်ဒီငွေချင်းကိစ္စတွေဒီနိုင်ငံတကာကိစ္စတွေပြီးတော့ဒီလိုမျိုးဖမ်းကိစ္စတွေကကျွန်တော်တို့ NUG အတိုင်းဝိုင်းနေနဲ့ပြီးတော့အခြားသောငွေချင်းပေါ့နော်ဒါပေါ့တွန့်ကျင်တဲ့ပုံကိုယ်တွေသူတို့လုပ်သွားပါလိမ့်ကျွန်တော်တို့ကလည်းပဲဒီနေရာမှာကျွန်တော်တို့ကတော့ဆုံးရှုံးမှုတွေမရှိအောင်ကျွန်တော်ဒီနေ့သတိပေးနေခြင်းဖြစ်တယ်ကျွန်တော်တို့ချက်ကြည့်ရမှာကလက်ရှိကျွန်တော်တို့ရဲ့ကဘာကြီးကကျွန်တော်ငွေငွေတော့ဗျာဘာကြီးကအကြောင်းကိုသွားတဲ့အချိန်မှာဘာကြီးကအကြောင်းမှာလုံးနေပြီးတော့အင်ဂျင်ရောက်တဲ့အချိန်မှာဘာကြီးကပြားနေပါအဲဒီစကားလေးဒီသုံးလုံးလေးကိုကျွန်တော်မိပါတွေမှတ်မိမယ်ကျွန်တော်ရဲ့ရေဝရေပတ်တွေငွေချင်းတွေမှတ်မိမယ်ထင်ပါလေဗျာကျွန်တော်တို့အကြောင်းသွားရင်ကဘာကြီးကအကြောင်းမှာလုံးနေပြီးတော့အင်ပြန်ရောက်ရင်ကဘာကြီးကပြားတော့ဗျာဆိုတော့ဆီယာမားကပြောတာကဘာကြီးကလုံးနေတယ်အိမ်ပြန်ရောက်တော့သူ့ရဲ့အဖေသူ့ရဲ့အမေကပြောတာကကဘာကြီးကပြားတယ်ဆိုတော့ကတော့အကြောင်းမှာလုံး၍အိမ်မှာပြားနေသည်ဆိုတော့ဒီပုံစံမျိုးပဲဗျာအခုလက်ရှိထိုင်းနိုင်ငံမှာကွန်ဒိုကိစ္စတွေကအရင်ကဟော့ဖြစ်နေဆိုတော့ဒီကွန်ဒိုဖော့ဖြစ်နေတာတွေကဘာလို့လုပ်တာပြီးတော့ထိုင်းနိုင်ငံအတွင်းမှာဘန်စင်းကိစ္စတွေပြီးတော့ထိုင်းထဲမှာရှိတဲ့ကွန်ဒိုရောဗျာဒါပေမဲ့ဒေါ်လာတန်းနဲ့ချီတဲ့ကွန်ဒိုတော့အာဟဲ့တော့လန့်သွားစင်ရဲဆုံးဆိုတဲ့နိုင်ငံမှာဒေါ်လာတန်းနဲ့ချီတဲ့ကွန်ဒိုအခန်းလေးခန်းပဲပါတယ်ဒေါ်လာတန်းလေးပါတန်နေတယ်ကျွန်တော်ကြားတော့မချောက်ဘူးတကယ်ပါတကယ်ပါလားပါဆိုတော့ဒီဘန်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကရှင်းပါတယ်ကျွန်တော်တို့ဆို KP တွေဝေးတယ်ဘာမှမရှိတော့ဘူးကွာဆိုတော့ဟုတ်ပြီလက်ရှိထိုင်းမှာရှိတဲ့ကွန်ဒိုတွေနဲ့ထိုင်းမှာရှိတဲ့ဂျင်းနီမြုပ်နေမှုတွေထိုင်းမှာရှိတဲ့ဘန်စင်းတွေကိုအဓိကအများဆုံးတော့ပိုင်တာဘာတူလဲဆိုတော့မြန်မာပြည်တွင်းထဲမှာရှိတဲ့သူတွေကိုထိုင်းမှာကွန်ဒိုဝယ်ရင်ဖမ်းမယ်ထိုင်းမှာဘန်စင်းဖွင့်ဖမ်းမယ်ဆိုရင်ဟုတ်လားအခုထိုင်းမှာရှိတဲ့ဘန်စင်းဖွင့်ထားတဲ့သူကသူ့ရဲ့တာသမီးတွေဖြစ်မင်းအွန်လိုင်းရဲ့တာအောင်ပြည့်စုံပြီးတော့မင်းအွန်လိုင်းရဲ့သမီးဟင်တီရီတမောဆိုတော့သူ့တာသမီးတွေကိုသူအရင်ဖမ်းရပါဟုတ်တယ်မှန်တရားပါဆိုတော့ဒါမျိုးကိုအရင်ဖမ်းပြပါကိုယ့်ရဲ့မိသားစုကိုမထိနဲ့ငါရဲ့ငါစီးပွားရေးကိုမထိနဲ့ငါတာသမီးကိုမထိပဲနဲ့ဒီတိုင်းပြည်ကိုအုပ်ချုပ်ခြင်းနဲ့အုံနောက်နဲ့လာမလုပ်နဲ့မရဘူးဆိုတော့ဒါတွေကိုလည်းပြည်သူတွေအားလုံးကသိရှိနေပြီဖြစ်ပါတယ်ဆိုတော့အဲ့ကကြတော့မြန်မာပြည်တွင်းမှာရှိတဲ့သူတွေကိုခေါင်းဆောင်မျိုးမျိုးတက်ပြီးတော့သူတို့တွေလိုက်ဖမ်းတယ်ပြောချင်တာကဗျာဂရီခရိုနီအချို့ပေါ့နော်ခရိုနီတိတိလေးတွေပေါ့သူတို့ဘက်ကမရင်းတဲ့ခရိုနီလေးတွေလည်းရှိပါဆိုတော့ဒါကဒီခရိုနီနဲ့ပတ်သက်ပြီးတော့ကျွန်တော်အရှိဗီဒီယိုကလစ်မှာလည်းကျွန်တော်ပြောခဲ့ပြီးသားပါဆိုတော့မြန်မာပြည်တွင်းကနေပြီးတော့ဒီမြန်မာပြည်တွင်းမှာရှိတဲ့ဘန်တွေကိုလုံးဂျုံမှုသူတို့သိတယ်ဆိုတော့မင်းအွန်လိုင်းသားနဲ့မင်းအွန်လိုင်းသမီးတော်မှသိတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေလည်းသိဖို့ကောင်းမြန်မာပြည်တွင်းမှာရှိတဲ့ဘန်တွေထဲမှာရှိတဲ့ကျွန်တော်တို့ရဲ့ပတ်စံတွေကလုံးကိုစိတ်ချလို့မကြတော့ဘူးဟုတ်ကဲ့ပါနောက်ထပ်ကြည့်ရစရာလေးပြောပြပါဦးမယ်လက်ရှိထိုင်းထဲမှာဘန်စင်းဖွင့်ထားတဲ့မြန်မာနိုင်ငံသားတွေကိုဖမ်းချေဆိုရင်အများကြီးဖြစ်နေပါတယ်အများကြီးဖြစ်နေပါတယ်ဆိုတော့အိမ်မှာရှိတဲ့ကျွန်တော်ရဲ့မိဘတွေကျွန်တော်ဗီဒီယိုကိုကြည့်နေတဲ့သူတွေသိပါတယ်ဆိုတော့ထိုင်းထဲမှာရှိတဲ့မြန်မာနိုင်ငံသားတွေပေါ့မြန်မာနိုင်ငံသားတွေတော်တော်များများမှလည်းဘန်ဆောက်တွေရှိနေပါတယ်ဆိုတော့ကကြဒါကလည်းပဲလိုအပ်ချက်ကြောင့်ပေါ့ဗျာနောက်တစ်ခုကထိုင်းရဲ့ဒါပေါ့ထိုင်းဘက်ကလုတ်ပေးတဲ့အနေထားတွေမှလည်းပဲလုတ်ထားတာရှိပါတယ်ဘာဖြစ်ပါဒါတွေကိုကျွန်တော်တို့တရားစင်ကြင်ရမှာပါနောက်တစ်ခုကြည့်ကြအောင်ပါမင်းအောင်လှိုင်နဲ့တူရင်ကျွန်တော်တို့ပြည်သူကအကုန်ရောကြိတ်မှာပဲလက်ရှိမင်းအောင်လှိုင်နဲ့တူလို့အကုန်ရောကြိတ်ရတဲ့ theme mind space application မှာပါသွားပါတယ်ဆိုတော့ UK ကတော့ပြောင်းပြီးတော့တောင်းပန်ရတယ် UK ကပါဟာသူနဲ့စင်တူယူမှာပေါ့ဗျာဒီ application ရဲ့ပုံစံ design ရဲ့စင်တူယူမှာအချွန်လေးအတက်လေးပေါ့ဆိုတော့ဟာဒီ application မှာကျော်ပြီးတော့ report တွေ1 2နေလို့ UK ကလမ်းပြီးတော့သတင်းပို့ပါတယ်ဟာဒီ report ဒီ application ကိုတော့မထုတ်ပါနဲ့ဒါက UK ရဲ့ page နဲ့ပါပြီးတော့ UK ကလုပ်ထားတဲ့ application မှာမြန်မာနိုင်ငံနဲ့ဘာမှမဆိုင်အောင်မြန်မာနိုင်ငံကိစ္စတွေနဲ့လည်းကျွန်တော်မဆိုင်ပါဘူးလို့တော့မှတောင်းပန်ရလောက်တဲ့အထိကိုကျွန်တော်တို့ပြည်သူကစရှိတယ်ဆိုတော့ mindspace application နဲ့ message ဆိုတော့ Facebook ကိုအသုံးပြုနေတဲ့ပြည်သူတွေကိုအစဉ်ပြေစီခြင်းနဲ့ဆန္ဒတယ်ဆိုတော့အကြမ်းဖက်ခေါင်းဆောင်တပ်ဖွဲ့ဝင်တဦးဖြစ်တဲ့
ဒါအကြကြတော့ဇော်မဲလုံးရအတန်နဲ့ပဲပြောမယ်ဆိုရင်တော့အကြကြတော့ကျွန်တော်တို့ပြည်သူတွေက Facebook သုံးနေတော့အချို့ဗီဒီယိုတွေလည်းတင်လို့မရအချို့စကားလုံးတွေလည်းသုံးလို့မရပြီးတော့အများပြားတော့ခက်ခဲတွေကြောင့်ကျွန်တော်တို့ရဲ့ဥက္ကဋ္ဌကြီးကဒေါ်လာတန်ပေါင်းများစွာအကုန်ကြခံပြီးတော့ Mind Space Activation ကိုလှုပ်ဆောင်လိုက်ပါတယ်ပြည်သူတွေအတွက်ပါဆိုတဲ့အတန်လည်းကြားလည်းကြားရောကျွန်တော်တို့ပြည်သူအကုန်လုံးကတက်ညီလက်ညီနဲ့ Wine 2တာအပစ်တိုးက Mind Space Application တော့ဘယ်ရောက်သွားဘယ်ပြောက်သွားမှန်းတော့မသိဘူးလိုက်ပြန်ရှာရဆိုတော့ကျွန်တော်တို့မှာ Facebook မှာဒါကျွန်တော်ရဲ့ဒါမှမဟုတ်တက်လာတာတွေ့တယ်ပြီးတော့ခြားသတင်းရင်းမြစ်တွေကကျွန်တော်တို့တွေ့တယ်အော် Mind Space Application ကဒါပါလားပေါ့ဘာဖြစ်လို့ဆိုမြင်မြင်ဆန်းဆန်းကြည့်ရတယ်ဗျပြီးတော့ App Store သွားကြည့်တော့လဲ App Store မှာအကုန်လုံးက report တွေ Wine 2ထားဆိုတော့ပြည်သူကအဲ့လိုကြီးတာပါဒါကြောင့်ဒီအချိန်ဒီအခက်မှာကျွန်တော်တို့ပြည်သူကိုတိန်လို့မရဘူးအများတို့ပညာမတတ်တဲ့အုံတော့နဲ့ပညာတတ်တဲ့ကျွန်တော်တို့ရဲ့ပြည်သူကိုလုံးဝရှင်လို့မရတာဒါပေါ်နေပါပြီဆိုတော့Mind Space Application ကို report တွေ Wine 2ပြီးတော့အားမရအားရပါလားအားမရသေးဘူးကျွန်တော်တို့ပြည်သူတွေက message ကြောက်ပါ report 2ကိုထပ်ပြီးတော့ပြင်တယ်ဆိုတော့အခုကျွန်တော်သတင်းပြောနေတဲ့အချိန်မှာလည်း message application ကလည်းဘယ်ရောက်သွားမလဲဆိုတာလည်းမကြခင်သိရမှထင်တယ်ဗျဒီလိုမျိုးပါကျွန်တော်တို့ရဲ့ပြည်သူနဲ့ကျွန်တော်တို့ရဲ့မိဘတွေကဒီလိုမင်းအောင်လှိုင်းတဲ့တူတို့ကတော့အကုန်ရောကျိန်မင်းအောင်လှိုင်းတဲ့နမဲတူတူကျောက်တူတူလေးလံတူတူမင်းအောင်လှိုင်းဒီနေ့တော့အတင်ပြရနော်နာမည်တူတဲ့လူတွေသိထားကြတော့နော်ရုပ်တူတဲ့လူဆိုတော့ပြောအောင်နေတယ်ပေါ့နော်အကုန်ဝိုင်းကျိန်ပါလားနဲ့တူတဲ့တူကတော့တကယ်ကြံဆုံးဘုံအောင်ကြတာအဲ့တော့မင်းအောင်လိုက်နဲ့ပတ်သက်ရင်လည်းအကုန်ချိန်တာဒါကတော့လက်ရှိ Mind Space Application အကြောင်းပါဗျ။ဟောပြီးတော့ကျွန်တော်သတိရလို့ပြောပါအောင်မယ်ကျွန်တော်တို့လက်ရှိ Facebook သုံးနေတဲ့ VPN ကိစ္စတွေပဲကျွန်တော်ရဲ့ရဲဘော်ရဲဘဲတငယ်ချင်းတွေအချို့ဆိုးရနေတာရှိပါတယ်ဒီကကျွန်တော်ပြောချင်ပါတယ် VPN ဆိုတာကကျွန်တော်တို့နိုင်ငံတစ်ခုထဲမှာသုံးနေတာမဟုတ်ပါဘူး။ဥပမာချင်းချင်းကျွန်တော်တို့လက်ရှိအခြေအနေမှာလည်းပဲကျွန်တော်အချို့တရုတ်နိုင်ငံတွေမှာတော့သုံးနေရပါတယ်။လက်ရှိတရုတ်ပြည်တွင်းမှာလည်းပဲသူတို့ရဲ့ social တွေပဲသုံးရမယ်သူတို့ရဲ့ application တွေသုံးရမယ်ဆိုပြီးတော့တရုတ်ကလှုပ်ဆောင်ခဲ့တာရှိပါတယ်။ဒီလှုပ်ဆောင်မှုတွေဆိုပဲတရုတ်ပြည်သူတွေက VPN ခံပြီးတော့လက်ရှိအခြေအထိကျော်လွှားနိုင်ပါတယ်ဆိုတော့ VPN မောင်းမြောက်များစွာရှိတယ်ဒီ VPN မြောက်များစွာကဘာလုံးမှရှိတယ်ပေါ့ပညာရှင်တွေကအခုပြီးတစ်ခု upgrade လုပ်နေခြင်းနဲ့သူတို့တွေကဒါတွေကိုဒါအဆင်ပြေအောင်ပေါ့ဗျာဒါလုပ်နေပါတယ်ဆိုတော့လက်ရှိမြန်မာနိုင်ငံတွင်းမှာရှိတဲ့ Facebook တွေက VPN ခံပြီးတော့အသုံးလို့မရဘူးဆိုတာမျိုးကလုံးဝကိုဖြစ်နိုင်ခြင်းရန်အားနေပါတယ်ဆိုတော့ VPN တစ်ခုပေါ့ဗျာဥပမာဆိုပါတော့ဒါတင်ငါးလုံး VPN ပေါ့ဗျာတင်ငါးလုံး VPN လေးပေါ့ဗျာဒီ VPN အသုံးလို့မရဘူးဆိုရင်နောက်တဲ့ VPN တွေအများကြီးရှိပါအဓိကပြောချင်တာကတော့လက်ရှိ online ပေါ်မှာ hot နေတဲ့ VPN တွေမသုံးပဲတော့အခြားသော VPN တွေကို Google Play Store, App Store တွေမှာဝင်ရောက်ဒေတာကြည့်ရှုပြီးတော့ကျွန်တော်တို့ဒီ application ကိုကျော်လွှားနိုင်နေဆိုတာကိုလည်းကျွန်တော်သတင်းတောင်းပေးခဲ့ခြင်းဖြစ်တယ်ဗျ။ဟုတ်ပြီ။နောက်တဲ့သတင်းပုဒ်ကိုကျွန်တော်အတူကြည့်အောင်ပါ။မနေ့ကကျွန်တော်တင်ဆက်ခဲ့ပါတယ်။ Rockhine နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားလုံးရဲ့ဒါပေမဲ့တကယ့်ကိုစိတ်မကောင်းဖြစ်တဲ့အတန်တွေတကယ့်ကိုရှင်းနာရတဲ့အကြောင်းတွေကိုကျွန်တော်ရဲ့ video comment မှာတကယ့်ကိုတက်ညီတက်ညီနဲ့အဝိုင်းဝန်းပြီးတော့နော်အကြံပြုတာလေးရှိတယ်ပြောဆိုခဲ့တာလေးရှိတယ်တော်လားကျွန်တော်ရဲ့မိဘပြည်သူတဦးချင်းစီတိုင်းကိုကျွန်တော်ကျေးဇူးအထူးတင်ရှိပါတယ်ဒီကနေ့ဖြစ်သွားတဲ့ကျွန်တော်တို့ပဲဗျာဒါ Mind Space Application တို့မျိုးဒါမျိုးပါကျွန်တော်တို့ပြည်သူတွေကအဲ့လောက်ကြီးတာကျွန်တော်တို့တဦးကိုထိဒူးမကိုတဦးကိုထိလို့မျိုးကိုကျွန်တော်တို့ဝင်ကြတယ်ရှေ့မှာကျွန်တော်ပြောလို့ပဲတကယ်လက်သက်စိတ်ရင်အထိတ်နာလို့မျိုးကျွန်တော်ရဲ့မိဘတွေကိုထိကျွန်တော်ကိုထိတာလေဒီကွာစီလုံးမှုပေါ့နော်ကျွန်တော်ရဲ့ video comment တွေမှာထုံစံကောင်းပဲရခိုင်မှာရှိတဲ့ဒါပေါ့နော်အခြေသားပြည်သူတွေရခိုင်မှာရှိတဲ့မိသားစုတွေကိုထိွားတာကိုရန်ကုန်ကလူတွေအမေရိကကလူတွေအော်စတြေးလျလူတွေထိုင်းကလူတွေဖိလစ်ပိုင်ကလူတွေတကယ့်ကိုနေရာဒေသအသီးသီးကကျွန်တော်ရဲ့မိဘပြည်သူတွေကစိတ်ကောင်းကြီးစွာဖြစ်နေတာကိုတွေ့ရတော့တကယ့်ကိုကျွန်တော်ဒီကျဉ်လို့မိရဗျဆိုတော့လက်ရှိအဲ့ဒီအခက်အဲ့ဒီအဖြစ်အပျက်ခင်းကျင်းကလည်းမပြီးသွားသေးဘူးဗျမနေ့ကဆိုရင်ကျွန်တော်ထုတ်ပြန်ချင်တာချက်တွေမှာအယောက်90ကျော်အခုဒီကနေ့စီဆိုရင်ကျွန်တော်တို့အယောက်80ဝန်းကျင်အထိကိုကျွန်တော်တို့ပျောက်ဆုံးတည်ကြည်နေတာတွေတွေ့ရတယ်လို့ရခိုင်ထုတ်ပြန်ချင်တာချက်မှာကျွန်တော်တွေ့ရပါတယ်နောက်ထပ်ဘလောက်တော့ဆိုးဝါးအောင်လဲဆိုတာကိုကျွန်တော်မသိရသေးပါဘူးဗျအဲ့ဒီကနောက်ဆက်တွဲဆိုးတွဲတွေအများကြီးရှိပါတယ်ဆိုတော့နောက်ဆုံးတစ်ခုကိုကျွန်တော်ပြောချင်ပါအဲ့ဒါကတော့ကျွန်တော်တို့ရဲ့ရခိုင်တပ်တော် AA ဟာငပလီကန်းချီမှာအပန်းဖြေဖို့ရောက်လာတော့ပြီဆိုတော့အကြောင်းဟုတ်ကဲ့ပါကဲငပလီကန်းချီရောက်တော့ပြီနော်အရှိမကျွန်တော်တွားပြီးတော့3ရမိတယ်အဲ့ဒါပါလိုက်ပြောအကြမ်းမဲ့ခေါင်းဆောင်မင်းအောင်လှိုင်ကအင်အားရနေတဲ့အိုနာဂျိုကန်6ပြက်လက်ပြက်သူ့ရဲ့ရဲဘော်တွေကိုစိတ်ပိုင်းဆိုင်ရာတွေပြန်ပြီးတော့မိုဒီဖြစ်ပေဖို့အတွက်ဟာငပလီကန်းချီအခြားသောနေရာတွေကိုလိုက်ပို့ပေးတာကိုကျွန်တော်မျိုးလုံးတော့မှတွားမြင်ပါတယ်ဟုတ်ကဲ့ဒီတစ်ခါပို့တယ်ဆိုရင်တော့ A လက်ထဲကိုတန်းရအောင်ပါပါအခုကျွန်တော်ပြောချင်တာကလက်ရှိအချိန်မှာရခိုင်ပြည်တံတွဲမြို့ပြီးတော့ငပလီနဲ့မနီမဝဲမှာဖြစ်တဲ့၃မိုင်ခွာမှာဂျမစစ်ကောင်စီတပ်ဖွဲ့ဝင်တွေကလေးချောင်းပြီးတော့ရေပြင်းပြီးတော့ရေချောင်းဓာရီနဲ့မှာအပြင်းပြင်းအပြင်းထန်ခုခံနေရတာပေါ့ခုကတော့သူတို့ကခုခံစစ်ကိုဗျကျွန်တော်ကတော့မနီရတယ်ဂျတိချက်ပြောပြသားပါရခိုင်ပြည်ကိုရခိုင်သိမ်းတော့မှာပါဒါကကျွန်တော်တို့အမှန်တရားပါဆိုတော့ရခိုင်ပြည်ထဲမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အကုန်လုံးမိမိတို့ရဲ့မက်ဆီကိုမိမိတို့ပစက်ထဲမှာထည့်ပြီးတော့နေဖို့မပြီးပေးတယ်ပြီးတော့အဲ့ထဲမှာရှိတဲ့နမ်စီတွေပြီးတော့အဲ့ထဲမှာရှိတဲ့ဘယ်လိုပြောမလဲဘောမနေတဲ့သူတွေအကုန်လုံးမိမိ message ကိုမိမိပတ်သက်ထဲမှာကြိုက်ထားပါလို့ကျွန်တော်ဒီနေ့ဒီပေးထုတ်ပြန်ရင်းနဲ့ဒီကနေ့ရဲ့ video ကိုအဆုံးသတ်ခြင်းပါကဲဒါတော့ရဲဘော်ရှမ်းရဲ့ video ပဲပေါ့နော်အဲ့တော့ပြောသွားတဲ့တဲ့လည်းအများကြီးပေါ့နော်တော်တော်ကောင်းပါတယ်နော်အဲ့တော့ဗန်ထဲမှာပတ်စံထည့်ထားရဆိုရင်တော့ခုချိန်ကထုတ်ရမယ့်အချိန်ပေါ့နော်ဒီကိုယ့်ရဲ့ပတ်စံကိုလုံခြုံမှုစိတ်ရှာမှုရှိနေမှာပြောရမယ့်အချိန်ဖြစ်ပါတယ်နော်ဒါတော့မှဒီ
နောက်ပိုင်းကျရင်ဒီငွေချေးဆက်ကူတွေကတပိုးတဖြည်းဖြည်းနှိမ့်လာတဲ့အတွက်ပေါ့နော်အမြန်ဆုံးပေါ့နော်ခိုင်မာတဲ့တပိုးတွေအမြန်ဆုံးပြောင်းလဲနိုင်ဖို့လည်းစ조사မှာဖြစ်ပါတယ်ဆိုရင်အကြောင်းကိုတင်ပြရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ